မြို့ပြိုကြီးမှာပထမရပြီးတော့နှလုံးသား primary မူကြိုဆင့်ချစ်တယ်ဆိုတဲ့အဖြစ်ကိုလည်းကြိုပြီးတော့ခမန်းမေကွန်စပော့မြိတ်ထားတော့ကြာအောင်ပါပဲနောက်10နှစ်10နှစ်ဇလန်ကောင်းကောင်းတွေကိုအစဉ်အမြဲကြည့်ရှုနိုင်မှုအတွက်ကျွန်တော်တို့ရဲ့ MK Entertainment YouTube Channel လေးကို Subscribe လုပ်ထားပေးကြပါခင်ဗျာ天猫没留的彻底机，你八十了，还没掉两毛币的水泥，还记住了包弄尿渣的，没顾对你啊，买那啥不拉子，把我好的妈掉的买那便宜也吃啥耶，没好的不拉里土币，哪来的家嘛，也死了一样，你八十。没别人没别的注意你把生了你把漏了给下来你对马漏了不跟蹲他的为我送看嘛啦巧克力比基妙味看咱我好的表嘛哎你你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 ဟုတ်တယ်မဈေးကြီးတော့ခံမလောက်တသိန်းခွဲပါရှင်စီးပြူလည်းရှိတယ်ခန်းကလည်းအရန်ကိုကောင်းပါရှင်ဟုတ်ပြီတခန်းပြီဟုတ်ကဲ့ဖတ်ပုံလေးလေးပြချင်ဘယ်နဲ့တဲမှာပါလဲရှင်ပျော်သလောက်ပျော်သလောက်သာဆိုရင်တော့ကျမတို့ဟိုတယ်မှာတသက်လုံးဝင်နေသွားရလိမ့်မယ်ဟာညှိုးလိုက်လားဟုတ်တယ်နတ်စည်းစိမ်ဆိုတော့မှလေကျမတို့ဟိုတယ်မှာတဲရတော့ပျော်ဖို့ကောင်းမယ်မထင်ဘူးတော့ဟုတ်ပြီဗျာကဲဒီနေ့ကြံတရားမင်းလူပြီးဆင်းလာလို့ရှိရင်ဒီဟိုတယ်ကိုတဲဖို့လမ်းညွှန်လိုက်ပြီဟာကြာဦးကနောက်ပြီဟာဘာဦးလဲဟမ်အဲ့ဦးလို့ခေါ်လဲငါငယ်တည်းကဒုံးကြီးနဲ့ထူတဲ့သူပဲငါနဲ့မရှိတယ်ခြားတိတ်ကြီးရဲ့ခြားတိတ်ကြီးဟုတ်မှတ်ပုံငယ်တည်းမှာကြတော့ဦးမမောင်နိုင်နဲ့ဟာအဲ့ဒါဘီဒီနီယာပေးထားတဲ့နာမည်ခြားတိတ်ကြီးတော့ငါငါချက်လို့ပေးတာခြားတိတ်ကြီးပဲခေါ်ဟုတ်ကဲ့ခြားတိတ်ကြီးရှင့်ကျမတို့ဟိုတယ်မှာစမကျိုးစုပါတယ်ရှင်အခန်းနံပါတ်928ကိုကြွပါတောက်တယ်ဦးတောက်တယ်ไม่ชอบ
ဘာပြောလို့လဲညာလေဟဲ့ဟိုကျောင်းမြင်းလည်းပြည်လာသေးတယ်မြင်းကလည်းမပေးဘူးကြောက်ကစိုက်ပေးလိုက်ရတယ်မြင်းလည်းထက်ရသေးတယ်ညာနောက်ကဟိုတယ်လိုက်လေမြင်းလည်းမရှိလာနဲ့နွားလည်းမရှိလာနဲ့နော်ကျွဲလည်းမရှိလာနဲ့ဆင်းလည်းမရှိလာနဲ့ဗျာဘာမှမရှိလာနဲ့ဗျာဟုတ်ပါမယ်ဟုတ်ပါမယ်ငါ့ကိုမြင်းထိန်ခိုင်းနေဟာဘုရားဆောက်ပြောမနေရောက်အခဲတော့ဆင်းလည်းကြာပြီလားဟေးမင်းတို့လည်းရင်းနဲ့တွေ့ပဲတဝင်းလေဦးမှာငါ့ကိုမြင်းထိန်ခိုင်းနေHi! Hey, hi! Hey, my hi, my behind me, behind me. Can I help you? Oh, yes, my mother got a job at Dago. The Malu, yeah, my mother got a job. Magra's got your man. Magra's got your job. You're in the job. I'm a hotel, you know, before on it. Ha, you're a customer. You did your money. Oh, sorry, sorry. Tibuchi, Tibuchi. But you know, when I need your mass to machine, oh, Quilavala. You know.ဟိုရင်းနိုင်အောင်လို့ဗျာမြန်မာပဲဟာနော်မြန်မာပဲမဟုတ်ပါဘူးမြန်မာခြေတကြီးပါဟာလွတ်လပ်တယ်ဗျာခမည်းနဲ့ကျွန်တော်နဲ့ဟာမတိမငိမ့်ပဲအသက်ကိုပြောပါလေဆရာနဲ့ကျွန်တော်နဲ့ဟာရှင်ကြည့်မယ်ဆိုရင်အိုင်အကျွန်ုပ်အနှစ်40လောက်ဇရာဘက်ကိုရောက်သွားပြီကောင်းတယ်ဗျာနုပြိုခြင်းဟာအသက်ရှည်စည်းပဲဟာအသက်ဆိုတာဇာတာဖွဲ့ပြီးတော့မိငံတက်တာလည်းထက်တာလည်းရဟုတ်တာပါသိဟုတ်တာပါဥပဒံကြောင့်ဥပယောင်တဲ့ခမရရဲ့နုပြိုတဲ့ဥပဒံကတော့ကျုပ်ခိုက်သွားပြီခိုက်သွားပြီခမရလည်းအရန်ခိုက်နေတာပဲဒီမှာဟိုက်နေပြီဟိုက်နေပြီသိရလားမြင်းထွန်းမြင်းမဟိုက်တော့မဟိုက်တော့တော့ပို့လိုက်ဘူးနော်โอเคဘိုင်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 ဘာလာလုတ်တာမလားမဟုတ်လေဘာလာလုတ်တာလဲလာဖို့လားလာဖို့လားခဏလဲလာတာဗောဥမကြသေးတဲ့ခဏအဖြူပါလေးကိုမစလာပါပါလေးအုပ်ထားတာဆရာရဲ့ဟဲ့ဘယ်တော့ဆရာလို့မခေါ်လဲမဟုတ်လေဟိုဆရာကိုဆရာလို့ခေါ်တာလေးစားလို့ခေါ်တာပါဆရာရဲ့မခေါ်နဲ့မင်းငါ့ကိုမဟုတ်လေနေခင်းอ่ะမဟုတ်လေဒီဟိုတယ်ကိုမြင်းစီးလာတော့ဝင်းကောင်ကိုပြက်ပနာဆက်ဟုတ်လားနော်ဟုတ်ပါတယ်ဟိုပါလေမြင်းမဲစီးစီးနွားမဲစီးစီးဟေ့ရဟိုနောက်တကဘာစီးစီးစီးကျင်လို့စီးလာခဲ့လို့ပြောတာပါဆရာရဲ့ဆရာဟုတ်ဆရာဆရာဆောက်ကြည့်ရတာလေဒီဟိုတယ်ဘီဆိုအဲ့လိုတရားတဲ့ဒီကိုကြီးလာတာအချိန်လေးမဆုံးရှုံးဘူးလားကြောက်လဲမို့နှစ်ယောက်နှွဲနိုင်မှုတွေပနာမကျူတင်ပရီဒီကယ်လာလို့တာမကြာမီလာမီပြောဘယ်တော့လဲဆရာမပြောပါဟေ့ပေါ့မင်းနာမည်တွေကျွန်တော်နာမည်တောက်တယ်ပါဒီနားပါဝင်နေမှာခလီယာစခွေးဆုံးတောက်တယ်ဆိုရင်လူသိတယ်မြင်းကလွှဲရေပေါ့ကျွန်တော်နာမည်တောက်တယ်ဘာလဲမတောက်တယ်ဟောဒီလိုပါဆရာဟိုကျွန်တော်မွေးတဲ့အချိန်မှာလေအိမ်မွားနေတောက်တဲ့နဲ့អော်လို့ဟာအဲ့တောက်တဲ့ကြီးအစွဲပြီးကျွန်တော်တောက်တဲ့လူပေးလိုက်ဒါဆိုရင်မိုးလျော်သားချင်းပါခံမလက်ပါဘူးဘာပါလိမ့်တော့လေရဟင်းဟာဟာဘာပြည့်လားငါကောင်းမင်းလို့ဟေးဒီဘွတ်တုံတွေဦးတည်တည်တာဟောဆရာရဲ့ဘွတ်တုံတွေဆိုတော့ဘွတ်တုံတွေအမိမာမှုတိတာတူလဲတက်တယ်မှုတိစေတော့ရေသက်ချတာလေဟုတ်ကဲ့လေငါပြောတာမလို့မြင်းကြီးပြောတာမဟုတ်လူပြောနေတာဟောမြင်းကြီးနဲ့လူနဲ့မြင်းကြီးအတူတူပဲလေအဆက်မဆက်ခွက်တာဒူဝေးဝေးဆိုမြင်းကြီးလည်းရောက်ပါဟောဟောမလုံးမလုံးနဲ့လေမြင်းကြီးလည်းရောက်မယ်ဟုတ်တယ်ဟမ်မင်းငါ့ကိုခင်းနေဆိုရင်မရဏကိုစိန်ခေါ်တဲ့စကားတွေအသုံးလုံးငါ့ကိုပြောတယ်နော်အခုမှငါလူပြူကြီးအစားကိုစတဲ့လာနုပြိုနေတာလမ်းဆန်းနေတာဒါဆိုအိမ်ဆန်းဆန်းလောက်ပြီလားသူကလေ့ကျင့်ကလောက်ပြီလားမလုံးငါသူ့ရအမြဲတမ်းမူပြီလားဟော
Min, what do you need your help? ออกกันเลยออกกันเลยผมมีตะลิกกันเนี่ยเอาเว้ยมาเอามาเลยเอาเลยเอ้ยสุดละเอ้ยตะบงอ่ะยังต้องจะเอาป่าวดิป่าวดิยาเลยอะมึงมาไอ้วะตรงนี้จ้องน่ะเปียว สิมยองเลยโหตะตงตรีสุดาตลอดดีโฮเทลมาชื่อแต่แมเนเจอร์นี่เนี่ยแมเนเจอร์จุกิฮะคณะเนี่ยชินเนี่ยไม่รู้ชื่อไม่สิไฮวีแลมาตุยเกเรช็อกโกแลตไม่สิฮ่าๆๆใจนี่ก้าวเลยนะก้าวเลยตุยอ่ะบ่โหโหสกัมซะโห ใช้อยู่มีมึงโหช็อกโกแลตไม่สวยซะบาเอาเปล่าล่ะเองช็อกโกแลตก็ยีกะติดตาไอ้เฉ่ถ่านี่ถ้ามาเอเคบีตองนี่มาบ่จ้ะเฮ้ยเอเคบีตองนะไปยะเลยปูโลอะสมัยนั้นก๊อกแกเลยโลนี่น่ะจะยีเว้ยบ่จ้ะบ่จ้ะบ่เปล่าเนี่ยแหละช็อกโกแลตตองยีเปล่าล่ะช็อกโกแลตตองยีเปล่าล่ะ ใช่เลยจีเอาตัวเจ้าป้าว่ามาเต้นสูรู้ที่หอเต้นไหมสกุลยาวล่ะไม่ใช่หรอกเดี๋ยวพี่กินเนี่ยช็อกโกแลตเจเจกองมาลีเจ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 
别傻逼了。今年来几来人？大家来干这些啦？西北边三十个把几位，西姑娘刚给帮提菠萝呢，盘地大嘞。那不要来看啦？来看嘛嘞。阿龙阿龙来说的，因把伊的苦来要你了。不为钱呢喏。给，我等住远点。过时拉带个是嘛？我泡鱼嘛，你来拉带几尼嘛不？他说，以前路会到我他们喏。都啊，我都用米人干的嘛喏。哈子，我吃的鸡蛋闹的呀。没闹吧？我鸡零的，本来一点生意没有，烂散的。第二顿烂散的，今天你都苦劳弄，搞没成。嗯，怕是真嘞。嗯，今年米粉贵了，今天比都养了。哈，养了不？本来啥都不养嘛嘞。掉铁的。Jisun la dom la Gesu chi ye teng ne dbo Yin kong na sitan Do jin jin na chitya shin ne Jisun ni da Yimad gen go lo an ne de Ha, today okay, just a blue one, just a queen, a chick A cheek got the grin down. She dead to get you down.
Nothing. Show me. Ladies and gentlemen, the showtime. Secret of your new channel, two dollar style secret. But I am getting a yard of two dollar yard of my kipper. Viva Puele! Viva Puele! He said, Shake, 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 Caso! Hey, say, Cacalillo, yo, Tate, Diva, yo! Shake, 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 Caso! Hey, Colombo, Pica! Soppiare o tre tieni da me giovi vale e rubi ma co toga nene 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 sono volare toga nene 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 mille sueghi toga nene nene volare do di do l'incale lo capio non lo he sambi roca yiko yiko l'incale lo capio non lo he sbrillata fiore fiore nene gane hey fiore no nene gane hey oga so nene gane hey fiore no One time. You're a little bit of a mumble in our little body. เนี่ยอาเซียนกูกองนี่ก็ละกูนี่ตะจั่นไม่ได้เว้ยถ้าได้จี้สวยได้แต่แค่ชาได้เปียกว่าเราไล่ไม่ได้เนี่ยซันติหมู่นี่เนี่ยคิดจังไปซะเว้ยเนาะถ้าแม่ก็มาเลยค่ะมิวสิกตัวโอเชโจตอกอยู่ฟอกเกอร์ก็คับบ้าๆเลยเฮ็ดตัวละกระบ้าจ้อซอรอเลยโหราตะนั้นไปโหยาเนาะไอ้อนุเป็นน่ะละชาได้จี้เฮ้ปาเรมีตึกฉันน่ะฮะหึหึเฮาเดเนาะ ดีแต่ดีอยู่เนี่ยดีสไตล์ดีไซน์นี่เนี่ยเปียเลยสรอกตรงๆอยากจ่ายตัวไม่เลวค่ะอมลินแฮชาเตจี้โหลุบปะเยนี่ปะเยโหสรอกแท้ชาเตจี้โหลุบปะกูก็อเน่ตรงเซละไพรมีเซมีปัญญาเฮโนตอกสุเลลายาอูมาช้าบาเลยแฮบาเลนี่โหลอะลิไอ้ชาเตจี้โหใส่บีไข่นี่จ่ายบ่เลยหรอล่ะอืมอัตตะตะคู่ก็เลยตู้เยใส่ดันเนี่ยนุเปียวหูพี่รอสไตล์เนี่ยกินจ้ะตู้เยอเปียวริยาซะ ดูอยู่แต่ละสั่นนุเปียวเลยอ่ะเว้ยไม่ใจฉินเนาะไข่ฉินเสียชาเตจี้บาแฮ่ก็หาได้ทุกคนเลยเนาะชาเตจี้ยောက်ลามาเว้ยนุเปียวหมู่เลยยောက်แลสั่นหมู่เลยยောက်สุเปียวหมู่เลยยောက်ส่งลงบาล่ะเปียวจ๋าจี้บาแฮ่เนาะง่าเว้ยจี้ดิรู้หัดแต่วินญาณนี่ดองบ่กล้าหรอกถ้าได้ถ้าได้แอ่เลยเดียวเราพ่อบีก็คงจ๋าล่ะนี่แหละชาเตจี้เนี่ยอึดเหนี่ยวก้านไหนเลยเนาะเข้าล่ะเนาะง่าอะต้องลงเปียวเสียจังบาเอ้พ่อรู้ล
Yeah,
မပူနဲ့မပူနဲ့ဒီမှာတဲနေသေးနောက်ထူးစားတာတွေလောင်းမှာဘလို့လည်းလောင်းမှာမသိစောက်ကြရမယ်လောလောဆယ်အသီးနဲ့အရွက်တွေအသားကားတွေလက်ဆက်ဖို့လိုတယ်လက်ဆက်ဖို့လိုအဲ့တော့မပူစားပါနဲ့တောက်တယ်ကြီးဟာမနေ့ကပဲချာတေးကြီးရဲ့ one man show ကြည့်ထားတာ okay ဒီနေ့ကစပြီးတော့လက်ဆက်နေမယ်လက်ဆက်နေ okay လက်ဆက်လူပြိုတဲ့ချက်အပြူမာလီဟာชิงันซะโอเคโอเคเบสลูมาลีกาชูยีบาโอเคเวกาลูมาลีกามะเนกาเนี่ยไปแค่ซ้วยทุบอีรอชิลูดาชิลูดาลัมมานะซัมมาซัฟลัมมานะซัมมาซัลชิลูมาชิลูชิลูมาชิลูชิลูมาชิลูชิลูมาซูอะเยตาวเลชิลูโหลเลอะเยตาวเลโหลเลอะเยตาวเลป่าเลอะเยตาวเลป่าเลมูบอกะจ่าละเนมูเยโกအပြူမာလေးတွေစုခုတာဟင်းရွက်ခတ်ပြီးတော့ချင်းငန်ဆက်ပူလာဟာယူရီယာပြူမာလေးတွေနဲ့ဟင်းရည်တော့လုံပေးမယ်စိတ်ချစိတ်ချစိတ်ချဟာဟာဟာလက်ဆက်လိုက်လားအကောင်းပါကြီးလားအဲ့ဒါမျိုးတွေကြိုက်တယ်အဲ့ဒါမျိုးတွေကြိုက်တယ်ကောင်းလားကြီးလားကောင်းပါကြီးလားကောင်းနေတာပေါ့လားပေါ့ဒါပေါ့အော်ပြောစရာတော့ကြောက်ခုပဲရှိတယ်ပြောစရာတော့ခုပဲရှိတယ်ကျွန်တော်ဆရာကလက်ဆက်မကြိုက်ကြကျွန်တော်ဆရာကလက်ဆက်မကြိုက်တယ်ခင်ဗျားကိုမပြောရမှာခင်ဗျားကိုမပြောရမှာပြောပြောပြောလိုက်စမ်းပါပြောချင်တာတခြားမဟုတ်ဘူးစပိုမူးကခလေးဖေးကြီးဖြစ်နေတယ်ခလေးကရောက်ဖေးကြီးဖြစ်နေတယ်လူအိုကြီးလူအိုကြီးမလက်ဆက်ဘူးမလက်ဆက်ဘူးအဲ့ဒါပြောမယ်ဟာအဲ့ဒါလည်းလက်ဆက်တာအဲ့ဒါလည်းလက်ဆက်လက်လက်ဆက်ဆက်ကြီးပါပဲလက်ချီတလုံးတော့ကြောပိုးပြီးတော့ရှုပ်သွားနေတယ်ခလေးဖေးကြီးကလက်ဆက်မှာလာလက်ချီတလုံးလေးတွေကြောပိုးပြီးတော့လမ်းသွားနေတယ်ခလေးဖေးကြီးကလက်ဆက်မှာလူအိုလူအိုမလက်ဆက်ဘူးလူအိုလူအိုမလက်ဆက်ဘူးလူကကလူအိုလူကကလူအိုစိတ်တက်ကလူမျိုးစိတ်တက်ကလူမျိုးလူမျိုးအတိတ်ခလေးအတိတ်ခလေးအတိတ်ခလေးပါပဲအတိတ်ခလေးအတိတ်ခလေးခဏမိမလည်းအတိတ်ခလေးလာတယ်ပါတယ်ရက်စက်ချစ်ကိုတိုးလိုက်ရက်စက်ချစ်ကိုလိုးလိုက်မယ်လုံးမယ်လုံးမယ်လုံးမယ်ဟာဟိငါမိမဘာလို့တော့မခါမပြေနဲ့ဟာမိမမဟုတ်အစ်တင်နေမင်းဒီတိုင်းပဲပြန်လိုက်တော့မင်းရေချက်လူသားတိုင်းလူသားတိုင်းဦးတီချက်ကိုဒီနဲ့ကဘာမြင့်ကြီးကိုခြေတုံးနဲ့ရက်နေလိမ့်မယ်ရည်ရွယ်ချက်ဆိုတာရှိတယ်မင်းကူတော်ဟုတ်ဘုသူ့မီးရဟာဒီခါနဲ့မှမင်းနဲ့ကတယောက်ပဲကြီးရလေချားတိတ်ကြီးဆိုတဲ့ဘွယ်လူဂုံလူကိုဆောင်းတာမင်းကိုပြောတာပေါ့ဟုတ်ဟုတ်တယ်မင်းမေဆလာမင်းကိုယ်တိုင်ရောမိုင်းတသောတော့ခီးကိုခြေဆန့်လာပြီးမှဒီချောင်းသာမှာပန်းဖြူဖြစ်တယ်ခဏစားပြီးပြန်ပါလားလက်ကူတူးပြီးပြန်ပါလားမင်းစင်လာတယ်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 
ฉันรู้ได้ไล่ล่ะแหละเลวดูเลวอ่ะฉิกก็เลวหลูเว้ยชูเส้นเนี่ยอะกระนั้นซ้ายเหยจ้อมะเด็ดฉินโหเลวหลาดูดาตูนี่ตินไปบ่ฮ่าๆดอตะกาขอได้มาชาเตจี้ဆိုတော့ขอပြားနေတူတူရင်တော့လက်ရက်ပြီးတူတာတော့ပုံမြတ်မှာပေါ့ဟာခေါ်ပြားနေတူရင်လက်ဦးတွေပွဲကုန်မှာဗောလက်ရက်ပြီးတူတာတော့ကောင်းပါလို့လက်ချစ်မှာဒါဆိုင်လို့လေစိုင်းကြီးလိုက်ပါ ทุกคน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 ทุ
ชาติยามีรันเนี่ยแลนเนี่ยโอ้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 ชาติยามีรันเนี่ย
ပါလေမကြာတီးရလှပါလေမကြာဒါကြတော့မကြောက်ဘူးမြန်မာနာစီးနဲ့ကန်နဲ့ကွာကြားကြတာပြကြားတယ်ပြီးပါလေစစ်ပါဘူးစစ်ပါဘူးတန်တေးရောလေးရောလေးဟုတ်ပြောပါဘူးရှက်လဲရှက်ပါလဲအဲ့တော့စကားဟုတ်ပြီအဲ့တော့ကြောက်ဖို့တော့ပြောနေရလေတော့ရှက်လဲရှက်တယ်မရှက်လဲမရှက်ပါဘူးဟုတ်ကျွန်တော်တို့အထင်သာမှာဆိုရင်ကိုကြီးတွေးတာတော့မဟုတ်ဘူးကျွန်တော်ဒီကနေအားလုံးချိုးတဲ့ဂျိုင်းဂျိုင်းအလုံးကလေးရ
ตะคอกพูดว่าไอ้ยานี่ได้วิ่งนะพี่อ่ะอโพซุโลยินโบดอกไม่ตันหูดิอะล่ะพี่อ่ะพี่ก็ดอกขันห้องหมูดีเนี่ยพี่เนาะเอ๊ะกันยามหมูดีเนี่ยไอ้ชาติจิเค้าหมูดีเนี่ยเบชิญาติยื้อมันเนี่ยตะชะเนี่ยตัวเนี่ยเด้งลงไปแล้วพี่บอกลงอ่ะเออจนเนาะเนี่ยบอกแล้วจ้ะ เฮ้ก้าวมาเลยชาติจีบ่มายาน้องมีย่องดิมีอกาวสงอฉิอ๋อหน่วยดิบ่ฮู้จนเราอ่ะอโจดอซองนี่ฉิเซก้าวเตจิโลขะเหมียวโลฉิเซก้าวโลเราจน
ဟိုတယ်မှာဆက်ပြီးအလုံးလို့ရတာလာတာတိုးတာပေါ့ဗျာအဲသူတို့သူဆိုရင်သူ့အဖေနဲ့အဖေကသူအောင်သွယ်ပေးတာအဲ့ဒါကျွန်တော်အောင်သွယ်ပေးကျွန်တော်မွေးလာဟေးဟေးသူတို့ကမှငါမွေးလာငါဘလို့လို့အောင်လာအော်အေးဟိုခမန်းညီမနဲ့မှားသွားတာခမန်းမှားပြီးအောင်သွယ်ပေးလိုက်ခမန်းညီမအိမ်ထဲလာစိတ်ကူးမလဲနဲ့နော်စိတ်ကောင်းတော့ဖြတ်ကြည့်မွေးလို့ဒါကောင်းလို့ကြိုးစားလိုက်ဟိုတိတောင်းမယ်နော်ကျေစားကျေစားမမမဘူးလားမယူတော့မယူတော့ခန်းထဲမှာရေစားရှိတယ်လာစားတုံးပြီးတုံးပြီးနားလာစားလေချာတကြီးပြင်းနေပြီလားမင်းပါဟိုဒီလိုကြီးလာယူလို့ဒီချက်ဆန်နေရလားဟုတ်တယ်အချင်းကပ်မှုတွေအရင်ပြောနေပြီဒီချက်ကြီးပြင်းပါဝဲမှာတော့ဟာဆိုရတဲ့တချင်ကလေဦးချာတကြီးကိုယ်တိုင်ရေးဆိုသေးလားအရန်နောက်ကလို့ကောင်းတာပဲဘယ်လိုမှနောက်မလို့နောက်တော့ကြည်တာပေါ့ဦးချာတကြီးကလေစတိုင်နေမဟုတ်တချင်းဆိုတော့အရန်ကောင်းတယ်နော်ရောက်မှာတကယ်ဟောတဲ့တစ်ခုလုံးရတယ်လေဦးချာတကြီးအရန်ကိုစိတ်ဝင်စားနေကြ
minus လုပ်လိုက်ကြံနိုင်အားလုံးကလေအရန်ကိုနုပြလက်ဆက်လွန်းနေတဲ့ဘူကဲကိုခပ်ပပလေးဟစ်ပြသွားတာလေကဘာကြောင်ရောက်ပြန်ပြီးတင်တန်းပြေးလို့ရတယ်တဲ့ပြီးတော့ဥချတဲ့ကြီးရဲ့ style နဲ့ hand လေးကိုလေလောက်ပြနိုင်ဖို့အတွက်အနည်း30လောက် primary ဆင်းပြီးတော့ပညာရေးလို့တောက်ဆုပ်ကြရမယ်လေလေဟုတ်တော့ဟုတ်တော့အဲ့လောက်ကြီးမဟုတ်သေးဘူးနဲ့ဒါအနည်းငယ်လွန်နေပြီအော်နေအောင်ဟုတ်နောက်ပြီးတော့ပြောကြတယ်တိလားဥချတဲ့ကြီးရဲ့အသက်ကို minus no press ဆိုတဲ့ပေါင်းခြင်းမှာဥချတဲ့ကြီးရဲ့စိတ်ဓာတ်နုပြမှုတွေ style နဲ့ဂီတတွေအပြောတွေအစားတစ်လွန်အားကြီးလို့လေမကြိုက်ချင်အောင်ခိုက်ချင်စရာကြီးပါဟဲ့တဲ့ဒါပဲနော်ဥချတဲ့ကြီးကြောင့်အနှောင်းကလေတင်းနဲ့ပြန်ကြားရေးလုတ်ပေးထားတာဘာဝယ်ချင်းမှာကြည့်မှာပါဘောတော့ဘာစားချင်းလဲတကယ်နော်တကယ်ပေါ့အဆိုဘာစားချင်းလဲစဉ်းစားလိုက်မယ်သွားမယ်နော်ဒီ။တချင်းစပြင်းဆိုပြအောင်မယ်နော ကာကာရီဟဲ့ခေါင်း900ကီလိုကြီးဖြတ်သွားတာတွေ့လိုက်တယ်နော်အကြည့်ချင်းဆုံးရင်းလေးခုံရင်းခုံမြဝင်းစပ်ဖြင်းဖြင်းနဲ့ကီလီတာ900လီတာပရင်းကိုဖိတ်လိုက်ပြီပေါ့ဒါဆိုလို့လေဆက်ဆန်းပါဘူးလူမျိုးချင်းရဲ့နှလုံးသားတစ်ခုကိုဖိတ်ချစ်ချင်းဘွက်ဒီကြက်ကန်ဒီလိုနဲ့ရက်ခတ်လိုက်တော့မင်းသမီးရဲ့လုံသားတကားကိုခောက်ဒါဒါဒါဒလက်ကျွီးဟဲဒီရလက်ဆက်တဲ့လူရလေးတွေကြောင့်ဟောဒီရလေးခုချတဲ့ယူအရန်ချောင်းခိုက်တာပါပဲရှင်ဟောက်တာလေဆက်ဆက်ဖောက်တာလေဖောက်တာလေဟုတ်တော့ဘာဖောက်လို့ခင်ဗျားဆက်ပြီးတော့ကျွန်တော်တော့ဟေးဟဲ့ဟဲ့ဟဲ့လက်ဆက်တဲ့လူကြီးဒါလေးတော့မတော့တော့သားတော့
ข้าละกว่าข้าละกว่าบ้าแล้วมึงแค่เอาทีมบอลเราเลยเซ็นโดะก้าวไปมาบ่หน่อยฮะอะพี่น่ะตะมี้อยู่มั้ยใส่ได้อนุเปียวมั่วเลยตะมี้ถ้าเราแห่ดีเลยสตาร์ฮิปฮอปส่วนเลยนะล้องหน้าไพรไมค์ขึ้นมาแล้วฉิดีเนาะหว่าเลยโหขึ้นมาเลยเราขอเลยอ่ะดิโหขึ้นมาฮะปอกแกอ่ะปอกแกหมอบุตีจ๋าเนาะโกตอกแต่เปียวบ่งยาส่วนวะต้งเนี่ยอัฐวุดิตะไม้นี่โจ็ดท่าเด้อ่ะชาเดซี่อ่ะวะต้งเนี่ยฉิดตะไม้โหมึงผีร้อมเนี่ยดูเลยกว่าไม่ขึ้นไหนล่ะฮะငါချတဲ့ကြီးကိုခင်တာပွင့်နေလို့ပြီးတော့ရှိရတယ်ဟာသူလည်းငါ့ကိုခင်တာကာလီပါဖို့မရပါဘူးဟာအယောင်လေးထည့်လာခဲ့ရောပလေးပဲဘာမှပါလို့စီတဲ့ကြားလေးတော့ချုံမြောင်မထည့်တော့ဘူးလားအတက်ကထောက်နေပြီပဲနှလုံးသားချုံမြောင်ပါဟဲမကြိုက်စီရင်တော့ခိုက်ခင်စရာကြီးပါဟဲနော်နေမဲ့ခိုက်လိုက်ပါတော့နော်မောင်လေးကဒုပတ်မှာမရှိချင်းအောင်ပြောပြရမှာလားထင်ပါဦးဟာချတဲ့ကြီးရဲ့လူပြိုတဲ့စိတ်တဲ့ติหลุนเนี่ยต้วยขอเลยอ่ะงั้นหนูไตก้อจี้กูไจ่ป่ะล่ะนี่โอ๋เว้ยไจ่มาโอ๋นี่เว้ยเปลี่ยนไข่เลยเนาะอ๋อจ้าไล่เลยตุ๊จ้าไล่เลยตุ๊จ้าไล่เลยตุ๊จ้าไล่เลยคุณน่ะตุ๊จ้าไล่ตุ๊จ้าไล่เลยไข่เนี่ยปุ๋มๆล่ะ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 เปียวๆกูตอดได้เนาะอะเยบงพาไปตกจั่วลงไปฮ่อตุ๊อะท่าที่ชินนี่ล่ะตุ๊จ้าไล่ล่ะตุ๊กูตุ๊ล็อกที่ชินนี่มันจ้าไล่มันตุ๊กูไม่ตีล่ะกูอ่ะအဲ့တော့တောက်တဲ့ style ရောက်ဖြစ်မှာတောက်တဲ့ style ရောက်ဖြစ်ပါလေဗတိုင်းကြီးက all order ထားတဲ့ style လားကိုလိုကန့်လန့်နေဟဲ့ဝက်ချမ်းမြရေဘုံပေါက်ပြီးတက်ထားတာကနှစ်ထက်ကြည့်ကောင်ဟာအဲ့လိုမပြောနဲ့ကွာအဲ့လိုမပြောနဲ့ကွာတို့ရဲ့နှလုံးသားတို့အဲ့လိုမပြောနဲ့ကွာတို့ရဲ့ style ပြောချင်ပြောတို့ရဲ့နှလုံးသားယူအပြစ်ကမပြုနဲ့ကွာတို့ကတော့ပုံပုံမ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 ကဲကောင်းချင်โอเคမဟုတ်လေမဟုတ်လေမဟုတ်လေဟာမဟုတ်လေကဲပြောလေဟဲ့လာလာလာပြောရပုံပြလာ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 ဟာမဟာမဟာမလူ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 ကောင်းပါလေဟာမအာတောက်တဲ့ဥစားတယ်တောက်တဲ့ဥစားတယ်ဟိတ်ဟိတ်မလုပ်ရဘူးဟာတောက်တဲ့ဥစားတယ်လာလာဟဲ့တာတကယ်ပြောတာလားမနေအမလီမမေဝန်းတာလိုက်တာတာရဲ့ချွေးမလောင်းလေးကချစ်စရာကောင်းလားချွေးမလောင်းလေးချစ်စရာကောင်းမှမြည်လေးဝေးလို့ရှင်အမလီလှလှချောချောလေးနေမှာပေါ့တာตาเปลี่ยนรู้สิไอ้ชูมาลงนี่ป้าล่ะมะล่ะมะมีอคันเปลี่ยนท่าเลยมะลิเอ๊ะบดามิกินม้อนี่ม้อเนาะเยตอกกูมาเปลี่ยนหน้าท่องเนาะมะเลมะม้อกูตาเยมะม้อกูมีเล่ฉิยามาตัวมะม้อกูตอมะม้อหน่ายกูตาอะนี่อนุนี่เนี่ยตาออกติดชิดาเวล่ะพ่นเยอะบ่กูมาຫນຫຼົງຫນ້າບໍ່ສາຊີນີ້ເດຮະตาຊິຫນີໄປດາບໍ່ເຮົາຫຼາອໍตาບັກກະໂລຢານົງຢູ່ເບເດມາຕູ້ພ່ນເຍອະບໍ່ຈັນເດບາດາມິກິນဟမ်ဒါမင်းဟိုဘက်က50ရာခိုင်နှုန်းမသေးကြတဲ့သဘောပေါ့ဟုတ်လားတာအမေလေအမေသားပါ100ရာခိုင်နှုန်းပြေးဖို့ 99.9 တောင်ရောက်နေပြီမေဟိုတာဒီမှာတပတ်လောက်ကြာအောင်မလဲလေနှလုံးသားချင်းဖလေကြီးမှအမေကိုသားဖုံးမြတ်ဆက်လိုက်ဒါပဲဒါပဲOkay. ကောင်းတယ်ကြီးအချစ်တပွဲစစ်ပွဲတရားစစ်သူကြီးမဟာဗန္ဓုလကရန်သူပေါင်းများစွာကိုဓာတ်ချောင်းပြန်တိုက်တယ်အဲ့ဒီရဲ့တတ္တိစစ်သူကြီးနပိုလီယန်ကရန်သူတန်းပေါင်းများစွာကိုဖြိုခွင်းခဲ့တဲ့တတ္တိဖြစ်အကြောင်းပါမင်းအခုရေးထိုင်ရတာမင်းကလေးပါကွာမင်းဘာကြောက်နေရလဲဟမ်
不叫吧，辛苦那你回来了，是不着急的了嘛，木哥。这里，上山的去，没车不？乌王子呀，我沿着这长街边的，到底要怎么样？我突然来了。 没苦对你啊，背面爸爸搞嘛的吧？没打理我，背面硬的。嗯，硬没？我操你，白硬的嘞！哦，那老孬，我今天呢，白边伢子硬面的过来。哈哈，那他妈体检的了。今天空的，他体检不舒服。啊，阿哥，那嘛，今天空表示白，要吃个。 他这也不比呢。哦，哎，对了，谁洗吧？哎，什么？比给。哈，表妹呀，比给呢，巧克力，而且今天你玩了，那老妈今天才读你玩一个。啊，我差点接来嘞，差点接出来不还读我手表，先空下来你来着，比给呢巧克力是肯定是没事的。上哦。上哦，那我得上吗？你帮他玩呀。哈，下来。哎呀，表妹。 其实拉多姆拉，那个手机也真难得。我晓得的，别跟我来乱点嘞。嗯，我嘛，你这个手机真的。啊？这得把的，我晓得的，就是出来的时候，我哪里熬那么久嘞？干嘛也出来？我晓得你老了嘛，还干嘛要去这个？ 哎，干嘛的？错了，哎，干嘛的？来，可以拍点干嘛？干嘛？啊，这进来的。这个。我懂你。啊，啥子啊？我人家要，你是生的人哦。你这个，你弄那么多。你晓得呀？没哪管的，俺那地表呢？地表有吗？ 嗯，不要急嘞。不晓得，你瞧那出来的，这个是这个，不懂嘞，是不是？刚买的表演，伢子人啊，不晓得伊那老那得的，我们晒过了，农民也老熟，不懂嘞。
อุชาเดจีอะไรผมตะเมียอุชาเดียวโยโย่ไปกินอ่ะอัจฉะเตนี่เต็มไปป่าวพี่รออุชาเดจีเนี่ยตะมีเนี่ยอยู่อ่ะอเพ่เนี่ยตะมีอยู่ละกว่าเลยห่าวชิมาตะอยู่ไม่ใส่เหมือนกันดิกะสิทธิ์แต่หนุอยู่แล้วมาอเพ่ไหนมาอูตะเพ่ไหนน่ะไม่ใช่หรอกอุชาเดเนี่ยนำหน้าอเมเนี่ยหนุอยู่อามาก อุชาเดจีเบิกตื่นไปอนามาชิดดูสิเฮาเดดีจริงจ้ะมาอนอรุเนี่ยก็เล็ดแท้ต่อมาโชว์มีชาร์ลีจีบวาเจกามาซาเดซาโตโลยาลูเฮงโกทีบันอนอ ลูกทุกคนดูตาได้อ่ะปုံสารอเมียวๆเนี่ยอยู่นี่จ้ะสึกก็บลาไปเปียวๆอยู่สุดาก็โอเคนะครับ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 
တာရစိတ်ကိုဘယ်လောက်ပဲမြုပ်ပြန်ဖတ်တာကိုချင်းကကိုရမှာနာချင်းကနာရမယ်အဲတိတ်ချင်းကလည်းပြရမှာဒါတွေလူတွေအားလုံးကမေ့ပြီးမမြဲတော့မြဲတယ်လို့ထင်နေကြတယ်တကယ်တော့လူဘဝဆိုတာသင်္ခါရပါပဲကွာ其实拉多拉也是亲眼的眼光上下的意某车我无望的呀我一路的长干比着但第二天妈能冲上来了你哭睡的呀被你妈妈搞嘛的吧你咋的我被你赢的嗯来呗你差的今天怎么来约啊现在怎么约了乖了起码得有三个人，几家谁家退休？人家大老家的，你看了，他们那全嘛都是米的，米的，你也买的，不要买的，都是米的啊。你讲说，俺爹妈的，大不了拿这边，拿这边的，你也没去那里，不担心你行？哦，不担心你，要嘛大呀，你们农村来的，我们这边的，别来上嘛，不担心你。这边的路不好走啊，真的。